လောကကြီးကမင်းပေါ်မှာချင်တာတွေသာပေးတဲ့အခါချိုးသည်ချင်နေမစင်စားပဲမင်းစားလိုက်စမ်းပါလောကကြီးကမင်းပေါ်ကိုညာချင်လာအောင်လုပ်ခဲ့ရင်ပြောစရာတွေကိုတွေးတော့ပြီးအငွေလိုက်စမ်းပါဒီလိုပါပဲဒီနေ့သွားမဲ့ပန်းတိုင်းဟာအချိန်တစ်ခုမှာမင်းတို့ဆူလဲလေးကဆောင်နေမှာဒီလိုပါပဲဒီနေ့ရောက်မဲ့ခီကိုကွာအတူသွားမှာငါတငယ်ချင်းမင်းအတင်ချပါကွာဝေးကဆွဲကြရင်